ုကြီးနဲ့ခေါ်လီပါလေးကိုခြံထားခဲ့ပြီးရိုးပြော်တကယ်သွားတော့မှလာနေအင်းပေါ်တရားမပြောင်းသူ့ကောင်မဖြစ်ဆိုတဲ့စကားကိုမကြဘူးလားကိုတော်ကြီးရဲ့ကြောက်ဘူးပါအဲ့တော့မထင်းမြလေးမြို့ကိုတက်ပြီးတော့အလုံးလုံးရမယ်တနေ့ကိုတော်ကြီးရှိတဲ့ရွာကိုဒီရွာလေးနဲ့ကိုတော်ကြီးရှိကိုပတ်သက်နေအများကြီးပိုက်ပြီးတော့မထင်းမြပြန်လာမှာပေါ့အဲ့တော့ဆိုရင်မထင်းမြတကယ်သွားတော့မှလာရင်သွားရမယ်လေကိုတော်ကြီးရဲ့ဟိုမှာကားလဲစောင့်နေကြီးနော်ထင်းမြရဲ့ရပါသွားပြီနော်ကိုတော်ကြီးဟုတ်Ahora con un buen mame le ne va con a mí a mí era me como va ya no lo lo ya te muta fi te ta yo te va no son de meti la tuve no te hago me na mi ma va bueno a ver a ver tengo pa ya ဝမ်းစရဲကြော်တော့မရမိပူရဲကိုကြောင်လို့ရပြီကြောင်လို့ရပြီ got it from my daddy got it got it hey ah abiore hey you know got to see eh ရှင်อ่ะไอ้อ่ะบาพี่ฮะป่าวดิวมิมิชิโรติติเปยแล้วงาเปี้ยส่งมุโลชิอโปนี่มึงเปียวเนี่ยไอ้สมาร์ทฟอนมึงชิเปียวนี่ล่ะหมดล่ะตะคาเรอะหมูบ่ไม่เปียวบ่อูสินโนยอกจ้าเลยอ่ะตะล่ะน้องไอ้โหลอเปียงเล่นเมียนลุลุจม้าซั้นตะกาน้องจม้าดีวาเลยเบ้ก็บ่ตั้วดูซั้นตะกาโอเคเปียวเลยโอ้บ่